င်နော်အားလုံးကကြည့်ရအစဉ်ပြေသွားလာနေပြီနော်ကျွန်တော်အပေါ်ကနေလည်းပဲလာတယ်ကိုလက်ပါဟယ်လိုကိုလက်ကနေလို့ဒီဘက်ကအမှတ်တာလေဟုတ်ဟုတ်ပြန်နေပါပြီနော်ဆဲရိုးမယ်ဆဲစားပါရေးလို့ဖွင့်မြင်ရင်ပါဆက်လက်ပါတောင်ကဲစားပဲတော့လှုပ်လှုပ်နေပါနော်ဆက်လက်ပါတောင်ကဲစားပဲတော့လှုပ်လှုပ်နေပါပဲနော်ဆက်လက်ပါတောင်ကဲစားပဲတော့လှုပ်လှုပ်နေပါပဲနော်Oh my god เนาะ7 left ပါတောင်ခဲစားပဲတော်တော်အလုံးလုံးနေပါเนาะတိကုန်းနေတာတိကုန်းနေတာဒီရဲ့တောင်ခါစားပဲကိုတတူတော့ငါမကောက်တတူလေးသိနေတာကျွန်တော်ကောင်းပါဘူးအဲ့ကတိုင်းလေးကိုရောက်လဲဆိုစီးကိုရောက်ပြောနေရောက်လာဆက်လာတာကိုရှိတယ်တောင်တော့ပါအားကြီးပါ7 left ပါနော်စာပင်တော်အမှပေါက်လို့လက်7မှာတောက်ယူရတယ်ကြီးပလက်ကတောင်းဝေးတိုက်ထိုးတာအားကြီးပါကျွန်မျိုးစားပြပါဟိုတင်ကိုကန့်အော် Oh my god အဲ့ဒါအောင်လေးလို့ပါနော်ကနကရှင်းနေပြန်လားစီကတ်ကြီးတွေနဲ့ပြန်လား7 left ပါဒီကွယ်ပေါင်းကွာဟိုလိုက်လို့ဘာလို့ထိုးပါအေးဟိုရပါဘယ်နည်းပြ8 left ပြတ်သွားပါပြီเนาะတောင်ကဲစာပင်နဲ့လေ10 မှတ်ဟုတ်ကဲ့တောင်ကဲတောင်ကဲတောင်ကဲစာပင်နဲ့တော်တော်လှုပ်လှုပ်နေပါเนาะကောင်းတယ်ကောင်းတယ်စာပင်ကိုကြားတယ်ဗျာလက်အိပ်ပါတုံညရှင်းမှတ်ပါလက်ဆက်ပါပဲကောင်းပါလေဗျာကိုအောင်လေးခရိုခွဲကန်သွားတာနော်ဘရိုနေရှင်နဲ့ပွဲမှာကြီးကျင်တဲ့လူတွေအတွက်ပါနော်အားလုံးပဲပေးလေးကိုလိုင်းရယ်ရှယ်လေးလုပ်ပြီးတော့အားပေးကြပါအောင်ဗျ8 left ပါ9 left ဖြစ်သွားပါပြီနော်ဒီပွဲဆက်လိုက်ကတော့တောင်ကဲပါပဲနော်တောင်ကဲစာပင်နဲ့တော်တော်လှုပ်လှုပ်နေပါနော်ရောက်ကဲစာပင်ရောက်ကဲချော့ချော့ဟုတ်တယ်ကိုပပီပြရဲလူဖတ်မှာကျွန်တော်ပြောတော့ဖတ်တော့လက်ဟောပါဆယ်မှတ်တုံညပါနော်ဓမ္မကြံတယ်ဓမ္မကြံတယ်ဒီဓမ္မသာရသွားမယ်ဆိုရင်တော့နော်လက်ကိန်းနဲ့ပြီးသွားမှာပါနော်မန္တလေးတိုင်းတောင်ငူသားရဲ့ပွဲလက်ကိန်းနဲ့ပွဲပြီးသွားမှာပါနော်ရတော့ပြီးဆုံးလုံးပါဗျကိုအောင်လေးကခရိုနဲ့ပြီးမှလားဆိုကြည့်ရအောင်ဝေဝါတီးပြီလားနော်အခုကတော့တုံညာ10မှတ်ပါဒီပွဲမင်းသားတော့တောင်ကဲပါဗျတောင်ကဲစာပင်နဲ့လေ10မှတ်ကတောင်ကဲစာပင်နဲ့ပဲရသွားတယ်လို့ပြောလို့ရတယ်ဗျ10မှတ်တုံညာ10မှတ်ပါကျော်ကြီးစာပင်ပါအဲ့ဒါပေါ့ဗျာအဲ့ဒါပေါ့ဗျာဩဝမ်းလက်ပါမှတ်တမတ်ပေးလိုက်ရတာကနော်မှတ်တမတ်ပေးလိုက်တော့ကျွန်တော်ဖုန်းမေပို့ကုန်တာပေါ့ဗျာကြာရင်းပဲကွာတောင်ငွေရှုပ်ရင်ပါပါကျေဟုတ်ပါပါ
ဝမ်းလက်ပါတမတ်ဆယ်မတ်ပါလက်ကင်းကင်းပါဗျာနော်ကောင်းလေးခရိုကလည်းစိုက်သွားတာကောင်းပါဗျာကန်ပြီလားဝမ်းလက်ဝမ်းပါဆယ်မတ်တမတ်ပါ Go go ဘဘရီယိုဒီဝိုင်ပြန်ပါဝမ်းလက်ပါအားလုံးကတော့ National Play ကြည့်နေတဲ့ကစားသမားတွေပရိသတ်တွေရှိရဲဆိုရင်ပေလေးကိုလိုက်ရန် share လေးလုပ်ပြီးတော့အားပေးကြပါဦးဗျာဟဲ့အဲ့မောသဘောဆုံးပြပါဘူးဟေးဟေးဟေးလက်ဝမ်းပါကောင်းပြီကောင်းပြီ National Bro ရှောင်းကန်တာဗျာနော်တော်တော်လေးကိုတပါပညာသားပါပါတယ်လောက်ဝမ်းပါဆက်မတ်တမတ်ပါကောင်းပါလေဗျာအဲ့အောင်လေးလို့ခေါ်တယ်ဗျာနော်ဝမ်းအောပါဆက်တမတ်တမတ်ပါဟုတ်ပါတော့ကျောင်းကိုခိုင်းနေတာဟုတ်ကဲ့ဟိုကကိုပြွေးဟိုက96890 90ပါဗျအဲ့ဒါမောတော့ဘောင်းပါလေဗျာဟောဘရိုးနော်လုံးဝမထိရဘူးခွဲကန်သွားတယ်နော်ဒီလိုလည်းနေရရခဲ့တယ်အော်ဒီလိုလည်းနေရရခဲ့တယ်1 over 7 man တမှတ်ပါ Okay ပါလို့ကြည့်ပါဘူး။ဘိုးတဲ့ခရိုဗျ။ကကလည်းအပြည့်ကြီးပါနော်။ 1 over choice စားပဲပါ။ဟုတ်ပါကြာနေရှင်လည်းပြတော့လုံးဝကာလို့မရဘူးလားနော73မှတ်တမှတ်ပါနော်အဲ့ငလာနဲ့မင်းရတဲ့ခါပါလားနေပါလေနေပြီရေး white 1မှာ14မှတ်တမှတ်ပါ white 1မှာလေဒီပွဲမင်းသားဇက်လိုက်ကတော့တောင်ကဲပါပဲနော်သူ့စာပင်နဲ့ယူပဲလှုပ်လှုပ်နေရတော့